မွန်ဘမာနှစ်40စစ်ပွဲကာလကပေါ်ထွန်းခဲ့မှုတဲ့ရွှေကရင်မောင်နှမနှစ်စင်အကြောင်းပြောချင်ပါတယ်။အင်းဝဟန်တော်ဒီစစ်ပွဲကြီးကာလကပေါ့အင်းဝရဲ့အင်ရှိဆန်မင်းသားဖြစ်တဲ့မင်းရဲ့ကျော်စွာဟာဟန်တော်ဒီတက်တွေနဲ့ဒရဘက်မှာစစ်ဖြစ်တော့ခုခံတက်ခရင်နောက်တော့ပါတသားတွေနဲ့ကွဲခဲ့ပါတယ်။ဒါနဲ့အလုယုံပြီးပြတဲ့အခါကရင်ရွာလေးတွေ့ရမှာရှိတဲ့ကရင်မောင်နှမနေတဲ့အင်ကိုရောက်ပါလေ။ကင်မောင်နှမအမိကအကိုကြီးကမန်းဆန်ဖဲညီမလေးကနန်းတော်ကားတဲ့နောက်နှက်ဖြစ်တဲ့အခါမှာမောင်ကြီးရွှေကရင်နှမတော်စုံးမှုလေးဆိုပြီးဖြစ်လာပါတယ်အဲ့ဒီကင်မောင်နှမအိမ်မှာစစ်ရှောင်နေပါလေကင်မောင်နှမလည်းမြမမင်းသားမှမသိဒုက္ခတယ်လို့ထင်ပြီးလက်ခံပါလေအစတော့လက်မခံပါဘူးနောက်တော့အကိုကြီးကမိမိတို့ရဲ့မှာတခိုးတမျှတွေပေါ်များလာပါလေမိမိနှမလေးကိုလုံခြုံစေဖို့နှမလေးရဲ့ခင်ပွန်းအယောင်ဆောင်ပေးရမယ်လို့ဆိုပါတယ်။မင်းရဲ့ကြော်စွာကိုတော်လဲလက်ခံလိုက်ပါတယ်။ဒါပေမဲ့မိမိပြောင်းနေတဲ့စင်တော်သတင်းနဲ့စုံစမ်းကြီးအဲ့ဒီကရင်ရွာလေးမှာနေနေပါတယ်။ကြာလာတော့နှမလေးနဲ့မင်းရဲ့ကြော်စွာမေတ္တာတန်ရောစဉ်တွေ့လာတာပေါ့။အချင်းကြာလာတဲ့မြတ်မေတ္တာတွေပို့လာပါတယ်။အဲ့ဒီမှာတယောက်အကြောင်းတယောက်ပြောရမှာမိမိဟာအင်းဝပြင်ကအင်းရှိဆံမင်းရဲ့ကြော်စွာဖြစ်ကြောင်းမိမိစင်တော်ပြောက်လို့လာရှာကြောင်းပြောပါလေအရေးတော်ပြီးရင်နှမလေးနဲ့အကိုကြီးကိုအင်းဝရွှေနန်းတော်ကိုခေါ်ပြီးသူ့ကောင်းမြောက်မယ်လို့ပြောပါတယ်တနေ့မင်းရဲ့ကြော်စွာစင်တော်သတင်းစနင်းနိုင်ရင်တောစမှာမိမိတက်တော်မှာကြက်လောင်းပြိုင်ပူတဲ့ပကန်းနှမင်းကြီးဦးမင်းကျော်ကကိုထင်ပြလာပါလေဦးမင်းကျော်ကမင်းရဲ့ကြော်စွာကိုအသင်မင်းသာစစ်တိုက်လျင်မဆုံနှင်လို့သတိပေးတော်မူပြီးပျောက်ကွယ်သွားပါတယ်။ဒါနဲ့မင်းသားလည်းသတိဝင်လာပြီးကရင်မောင်နှမအိမ်ကိုပြန်ပါလေ။အိမ်တော့အိမ်ကိုရောက်တော့ကရင်မောင်နှမနဲ့တံပင်ပါတယ်။စင်တော်ဟာဒလမျိုးမှာရှိနေတယ်ကိုလည်းသိပါတယ်။ဒလတသားလေးဟာမင်းရဲ့ကြော်စွာကိုကရင်မောင်နှမအိမ်မှာပုံအောင်နေကြောင်းသတင်းအရကရင်မောင်နှမအိမ်ကိုဝိုင်းဝန်းလာပါတယ်။အဲဒါအပြင်ပညာရန်ကသမိန်အဝနိုင်ကိုကရင်မောင်နှမအိမ်ကိုဝိုင်းဝန်းဖမ်းဆီးဖို့ပြေလောပုံကံရင်တုတ်တင်ဖို့အမိန့်ပေးလိုက်ပါတယ်။တမိန်ဝနိုင်တဲ့ကရင်မောင်နှမအင်ကိုဝိုင်းကြတော့မင်းရဲ့ကြော်စွာကိုတော်နဲ့ကရင်မောင်နှမတို့ထွက်ပြေးကြပါတယ်။ဒလားတက်လကလည်းနောက်ကနေလိုက်ကြပါတယ်။မင်းရဲ့ကြော်စွာကဒလားတက်ကိုတူးတဲ့ခုခံပြီမလဲ။လူများတာကြောင့်ဘလို့မှမနိုင်ပါဘူး။ကြာတော့ကရင်မောင်နှမဟာမင်းရဲ့ကြော်စွာကိုတော်လေးကိုအရေးတော်နိုင်စေဖို့အလွတ်ပြေးခိုင်းပါတယ်။မင်းရဲ့ကြော်စွာလည်းရောက်ဖတော်နဲ့ဇနီးတဲ့ကရင်မောင်နှမကိုမတက်မတာစိတ်နဲ့ထားခဲ့ရပြီးဒလကိုပြေးပါတယ်။ကရင်မောင်နှမနှဖော်ကိုတမိန်အဝနိုင်တဲ့ဒလတသားတို့ကကွက်မြက်ဖြစ်ပါတယ်။အဲ့ဒီနေရာမှာပင်ကရင်မောင်နှမလည်းကွယ်လွန်ပြီးတော့နတ်စင်းနေဖြစ်ကြသွားပါတယ်။ဒါကြောင့်ခုထက်တိဒလအတန်လင်းတကြောကိုအပိုင်ဆိုင်ရတဲ့နတ်တွေဖြစ်အပူဇော်ခံရတယ်လို့သိ